မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာကတော့စိန်ခေါ်မှုအသက်တွေသာလိုချင်တာကြောင့်ပြန်ဖက်တဲ့နဲ့ပဲထိုးချင်နေဆိုလာတဲ့မယ်ဒဝိတ်တန်ချန်ပီယံရိုင်းနီယာဒီရိုက်တာဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဝမ်ချန်ပီယံရှစ်မယ်ဒဝိတ်တန်မှာကပြန်ဖက်နေပါတယ်ဝမ်ချန်ပီယံရှစ်အနေန
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီက